ဒီလိုလေဒီခုထွန်းနေပတ်တာနေတဲ့ Friday Show Season တွေကို My ID Application မှာလာရောက်ကြည့်ရှုဖို့ဖေကလေးပါတယ်မိုင်းကူမှာပတ်တာနေတဲ့အားသာဇာတ်တွေတွေ Friday Show Season တွေအားလုံးကို My ID Application ကိုတောင်းလာဆက်ပြီးတော့မိုင်းကူမှာပတ်တာနေတဲ့အစီအစဉ်တွေကို My ID Application မှာတဝါကြီးကြည့်လို့ရရအောင်